လူငယ်ရေးရာမူဝါဒကိုဝန်ကြီးဌာနနဲ့ဌာနဆိုင်ရာတချို့စိတ်ဝင်စားမှုအားနည်းနေတယ်လို့လူငယ်ရေးရာကော်မတီဝန်တွေကဆိုပါတယ်စော်လွှင့်ထုတ်ကသတင်းပေးပို့ထားပါတယ်ရှင် လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးပြောင်းစုဝန်ကြီးဒေါက်တာဝင်းမြတ်အေးနဲ့မွန်ပြည်နယ်တွင်းစီလူငယ်တွေဧပြီ6ရက်ကတွေ့ဆုံပွဲမှာပြောဆိုလိုက်တာပါဆာလိုကအခုအနေထားရောက်ဆိုတော့ခဏပြောလို့ပဲဒီဥဆောင်ပြီးတော့မှလူငယ်ပြန်ကဒီကဥဆောင်ပြီးတော့သွားတာဖြစ်တော့သူတို့ဌာနတွေကအနေနဲ့ကတော့အဓိကတော့စိတ်ပါဝင်စားမှုရှိတယ်ဒီနေ့ဆရာဆိုလဲပြည်တော်စုဝန်ကြီးဆို
contemporary ka myu ma tamaru nen ne lo khat de kha lo thana san ya lo me ti bu ma ti lo taw mun ji le sit paw me sa mu a ne ti de bo no tru a ne de so tamaru chei sat mu pai lo de kha myu ma so no ba chei ya da khat de bo akhu lo mun ji thana ne thana san ya chu sait win sa mu a ne chin chaw longan sin contemporary niya ma nau ne mu ri si ni ne lo so ba de chanaw ya a lo phit de lo ya da taw ya mai sat da ni in phone lo da ni lo chanaw lo khe na bo no to do de စိတ်ဝင်စားမှုရှိလာဆိုတော့ဟိုပြောပြရင်တော့တေချာနားထောင်လာတော့ရှိတယ်တိုးတော်လည်းပဲကိုယ်တိုင်ပေါ့နော်ပါဝင်ဆောင်ရမယ်တက်တက်ကြွကြထားဟိုဦးစီးပြီးတော့လုပ်သွားမှာဆိုတဲ့အနေထားမျိုးတော့မရှိသေးဘူးဆိုတော့အဲ့ဒီအစဉ်တစ်ဆင့်တော့ကျွန်တော်ဒါတွေကိုတော့ကျွန်တော်စိတ်ဝင်စားတရားနားထောင်ရုံနဲ့မကပဲနဲ့ကိုယ်လည်းတက်တက်ကြွဘူးဘောင်ပေါ့ဝင်တယ်အောင်တော့ကျွန်တော်လုပ်ရအောင်အခြေအနေတော့ရ
ลุงเงี้ยยามัวร่าโก้นั่นเราสักคนโน้นบ้ามาไหนเงี้ยเราแต่เป็นงานปกโก้ดองสันสุจีโก้ได้แล้วมาเย่ทวีทบเปลี่ยนท่าระบาแล้วสิมาเราลุงเงี้ยยามัวร่าเนี่ยมหาบิวอาลันยงจัดด้วยยิสเวปิซิตัววิพีเดลูลุงมัวนั่งเกจายเนี่ยเปลี่ยนเลยยาชาไทยวงจิกาสูบาร์เลยลุงเงี้ยยามัวร่าเนี่ยปัตตาบิโรชินจันทร์รุกูมัวร่าบ่าวบีบีกูมหาบิวอาเลยยิสเวบีบีลุงเงี้ยสิเนี่ยชามาบิโรชิเซอะกองเทพพ่อเวชิบาร์แต่เนี่ยปัตตาบิโรอ
ဒီအခက်ခဲတွေရှိတဲ့အခက်ခဲတွေအားလုံးပြေလည်သွားလိမ့်မယ်ခက်ခဲတစ်ခုချင်းပြောပါလာအောင်ဘာအခက်ခဲရှိရညာခက်ခဲရှိရဆိုတာမရှိဘူးပေါ့ ဒါပြင်ရွေးဆွဲထားတဲ့မဟာဗျူဟာအယစီမံကိန်းနဲ့လုပ်ငန်းစဉ်တွေအကောင့်ထဲပေါ်နိုင်ဖို့ဘတ်ဂျက်တွေကိုပြောင်းစုဆိုးရွားနဲ့ပြည်နယ်ဆိုးရွားတွေမှာရမုံကိုထည့်သွင်းလှုပ်ဆောင်သွားမယ်လို့ဆိုပါတယ်လူငယ်ရေးရမူဝါဒမှာတော့ကဏ္ဍဆက်ချောက်ကိုဖော်ထုတ်ထားပြီးစီမံချက်နဲ့လုပ်ငန်းစဉ်တွေရွေးဆွဲရနေရာမှာတပ်ဆိုင်ရာပြည်နယ်နဲ့တိုင်းတွေရဲ့ဦးစားပေးကဏ္ဍတွေက